ကန့်ကျင်လာတော့သူကတသေးလေးပါပြောအဟံဒုမ္မာကံဒီကရတံဥပကာရကောသာမီအရှင်တထေတို့အဟံအကျွန်ုပ်သည်ဒုမ္မာကံသင်တထေတို့ဤအပေါ်၌ဒီကရတံရှိရယလသွာကာလပလုဥပကာရကောကြီးစုပြုခဲ့တဲ့ပုဂ္ဂိုလ်တယောက်ပါအရှင်တထေတို့ပေါ်ကျွန်တော်အင်မတန်အချင်းကြမြင့်စွာကကြီးစုပြုခဲ့တဲ့ပုဂ္ဂိုလ်တယောက်သူကနေ့စဉ်နေ့စဉ်ပတ်မရအရာကိုပို့ရတာဟာလေဒါသူကျေးဇူးပေါ့။သံဃာရံဘောဇိတုကာမောမိမြတ်စွာဘုရားကိုကျွန်တော်လည်းဆွံ့ကြွေးခြင်းနဲ့မေရှံပိဧကတိဝတံသံဃာရံဒိဋ္ဌမေရှံပိကျွန်တော်အားလည်းဧကတိဝတံတရက်လောက်သံဃာရံမြတ်စွာဘုရားကိုဒိဋ္ဌပေးတော်မူကြပါကျွန်တော်လည်းပဲဘုရားကိုတရက်လောက်ဆွံ့ကြွေးခွင့်ပေးကြပါတထေးတွေကတေနာဟိပနေသူဘောဇိဟိပနေအမောင်သူမနတေနာဟိသူတပြိကဝါမောင်တာလောက်ဆွံ့ကျွေးခြင်းစတပဆိုရင်သူနှစ်ဖန်ဘောဇိဟိဆွံ့ကျွေးလောသူခွတ်ပြီးမင်းတလောက်တောင်တရားတရားထက်နေတယ်ဆိုရင်နှစ်ဖန်ဘုရားမှုရှိတဲ့သင်္ခါဆွံ့ကျွေးกว่าသာဓုသာမိသူမင်းသားကလည်းပဲကောင်းပါပြီအရှင်တထေးမင်းဆိုပြီးတော့တခါလေးလက်ခံအခွင့်ရဘုရားသခင်ဆုံးနဲ့ဂေါတိတယုံကြောင့်တော်သွားဘုရားအမှုရှိတဲ့သင်္ကားတော်နဲ့ဘာသာတိတိတော်အင်းဆွမ်းသာကြွတော်မူပါဘုရားတထေးလေးဌာနအခွင့်လေးရတယ်ဘုရားကလည်းလက်ခံသူမင်းသားကနှစ်ဖန်ရောက်တော့ဘုရားအမှုရှိတဲ့သင်္ကားကိုဆွံ့ကြွေးဖို့ရင်ရှင်နေပြီချက်ပြုတ်နေဝေယဝစ္စနေပြုတ်အဲ့ဒီအချိန်မှာဥဒေနမင်းတရားကသာမာဝတိမိဖုရားကြီးပန်ဖို့အတွက်တနေ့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 လင်ပန်ဖို့ကငွေရှစ်ချက်ရှစ်ချက်ပေးရှစ်ချက်ဖို့ပန်းအပန်းခိုင်းမိဖုရားကပန်းဝယ်သွားနိုင်တာမဟုတ်ပဲသူအိမ်မှာမိဖုရားရဲ့နန်းတော်မှာဟုတ်လားအစီအပါဖြစ်တဲ့နာမည်ရင်းကဥဒ္ဒရာနေနေလေးခါကုန်းလို့သူ့ကိုခုတ်လုတ်ကြတာခုတ်စပါဠိကခုတ်စနေနေခါကုန်းတော့ဥဒ္ဒရာဥဒ္ဒရာအမျိုးသမီးအဲပေါင်းခေါ်လိုက်တော့ခုတ်စုတ်ကြတာအဲ့ဒီခုတ်စာဆိုတဲ့နာမည်ဟာဟိုကုသဇာတိကြတော့လည်းပဲအဲ့ဒါခုတ်စာလူတွေပါဇာတိကြတော့ဂုတ်စာဖြစ်သွားခါကိုတချောင်းငယ်ဟိုနောက်ကဇာကွဲနှလုံးဟာခုတ်စာပါဠိစကားနော်ခါအကြီးငယ်ကုန်းတဲ့အမျိုးသမီးအဲခုတ်ဆုံးကြတာအမျိုးသမီးနေတိုင်းနေတိုင်းကုမနာအိမ်ပန်းလာဝဲဂိုင်ဘလောက်တော်တယ်ဆိုလို့ရှိရင်ဟိုကပြလိုက်တာရှစ်ချက်ဖို့ရှစ်ချက်ဖို့ဝယ်ဖို့ဥဒေနမင်းကြီးကပန်းဖို့ရှစ်ချက်ဖို့ရှစ်ချက်ဖို့နေတိုင်းထုတ်တယ်လေးချက်ဖို့လေးချက်ဖို့ဝယ်သွားတယ်လေးချက်လေးချက်နေတိုင်းစားတယ်ခုတ်ထုတ်တာကဒါသူဟိုဘက်ရက်လွန်ခဲ့တဲ့ရက်ဒီလတွေတဲ့ရှစ်ချက်ဖို့အဝယ်ခိုင်းတာရှစ်ချက်ဖို့ထုတ်ပြီးတော့လေးချက်ဖို့သူကစားလိုက်လေကြဖို့ပဲသာမာဝတိကိုဝယ်သွားတယ်ဒါနေ့တိုင်းအလုပ်ဒီကနေ့လည်းပဲလာပြီသူပန်းဝင်သူမနာသူမနာကခါတိုင်းတော့ပန်းလေးကြဖို့ပေးပါဆိုချက်ချင်းပေးလိုက်ကနေ့တော့ဗာပြောမယာသထာနိမန္တိတော့ဥဒ္ဒရေဥဒ္ဒရာခုတ်ဆုတ်ကြတာမယာနာတိသတ္ထမြတ်စွာဘုရားကိုနိမန္တိတော့ယဟန်သင်္ဃာနဲ့တကွပြင့်ဖိတ်ထားတယ်။ငါလေဘုရားမှုရှိတဲ့သင်္ဃာကိုမအိမ်ဆွံ့ပြမလို့ဟာ။ငါပြင့်ထားတယ်။ဣဒ္ဓယနေ့ပုတ်ဖေးဟိပန်းတို့ဖြင့်သတ္ထရမြတ်စွာဘုရားကိုပူဇစ်တာမိငါပူဇော်မလို့။ခဏလေးငါဘုရားကိုပန်းနေနဲ့ပူဇော်မလို့ဟာ။တိဋ္ဌတာဝါတဲ့နိခဏဆိုင်အိုးမင်းကနဆိုင်အိုးမင်းကိုပန်းမလှူနိုင်သေးဘူးမရောက်နိုင်သေးဘူးဘုရားကိုငါပန်းနေပူဇော်မလို့ပရိဝေသနာယတွံသဟာယိကဟုတ်တော်ဝါဓမ္မံသုတ်တော်ဝါ
အဝသေးတန်ဒီပုပ္ပန်ဤကနှိတ်တဝါကမိတ်တတိတွန်တင်ဒီပရိဝေသနာယငါတို့ဖျားအမှုရှိတဲ့သင်္ကားကိုဆုံးပြုစုတဲ့ကိစ္စ၌သဟာယိကာကုသိုလ်ကောင်းမှုပြုဖို့သဟေတိဟုတ်တဝါဟောဟိချေအောင်မဲ့ဖျားမှုရှိတဲ့သင်္ကားပြုစုရတယ်ဆိုတာအမတန်ပြုရမယ်အဲ့ဒီတော့ဝေယဝဆတ်တို့နဲ့အတူပေါင်းပြီးတော့ ယုံကောင်းမှုပြုတဲ့အဖို့တဲ့ဟဲ့ပြေအောင်ဟုတ်တော်ဟာဖြစ်ပြီးတကလာဓမ္မတရားကိုသုတ်တော်သူနှောဟိနာကြဥတော်ဝေယဝဆပြုပြီးတော့တရားနာအောင်ဟဲ့သုတ်တော်တရားနာပြီးလာသိရှိတော့အဝသေးတန်ဤပုပ္ပန်ဤကျန်တဲ့ပန်းတို့ကိုဂဟိတဝါယူ၍ကမိတ်တိနင်သွားရလိမ့်မယ်ဤတရားနာပြီးမှကျန်တဲ့ပန်းများယူပြီးတော့နင်သွား ခုံးစုတ်ကြံကလည်းပဲကြီးကြီးနက်နက်သာသူကောင်းပါပြီဆိုပြီးတော့တခါတည်းဝေယဝဆကူလို့တယ်ဘုရားမှုရှိသောသင်္ကာကိုဆွမ်မှာကပ်ပြုတ်ပြီးလို့မြတ်စွာဘုရားတရားဟောတဲ့အခါရိုးရိုးသေးသေးနားတယ်တရားဒေသနာမိကုန်းလဲဆုံးရောခုံးစုတ်ကြံလည်းသောတာပန်ဖြစ်ခါတိုင်းခါတိုင်းတော့ ရှစ်ကြတ်ထုတ်လာပြီးလေးကြတ်လေးကြတ်သူ့ကိုစားလေးကြတ်ဖို့ပဲပန်းဝယ်တယ်ခဏိတော့ပန်းနေရာရှစ်ကြတ်ဖို့အကုန်လုံးဝယ်သွားတယ်ခါတိုင်းနဲ့ပန်းတစ္ဆတိုးတယ်သာမဝတိစီရောက်ပန်းတွေကတစ္ဆတိုးပါလာတော့သာမဝတိကရှိမေဂိညုခောအမအစ္စာအမကံရိညာဓိကုဏံပုပ္ပမူလံဒိဏံ အမအမိခုတ်သာဂိညုခောအတို့နိအစ္စယနေ့အမကံသာတို့အာဝါငါတို့အတွက်ရညာပြည့်ရှင်မင်းကြီးကဒုက္ခနာနဆဖြစ်သောပုပ္ပမူလံပံဖို့ဟိုဒိဏံပေးအပ်သလားအမိခုတ်သာသိနေလေဂိညုတို့အပေါ်မှာတရားတရားကြီးမားလာပြီးပြည့်ရှင်မင်းကြီးကပံဖို့နဆတို့သွေးလို့လား ခုတ်တုတ်တရာကပြန်ပြောတယ်နော်အေရှင်မနောဒိဏမပိအပ်ပါဘူးမပိပါဘူးအရှင်မအထကသမာဘဟုနိပုပ္ပန်ဤအဓာထုတုဖြစ်ပါလေကသမာပဲကြောင့်ပုပ္ပန်ဤပန်းတို့သည်ဘဟုနိတသတို့ညနေရကြလေဟဲ့ဟုတ်လားပန်းဖို့နဆတို့မပိပဲနဲ့ဘာပြုလို့ပန်းတွေကခဏိနဆတို့ညနေရတာလေ သောတာပန်ဖြစ်သွားပြီမလိမ်လဲမလိမ်တော့ဘူးမခိုးလဲမခိုးတော့သူလိမ်မပြောတော့သက်ချင်းမသမုသာဝါဒဟုတ်လားသိခါပုဂ္ဂိုလ်လဲသူမလွန်ကျူးတော့ဘာပြောတယ်လဲဆိုတော့အင်ယေသူဒီဝတေသူစတ္တာရောကာပနိအဟံအင်ယေသူဒီဝတေသူစတ္တာရောကာဟာပနိအတ္တနောဂဟိတဝါ သတ္တုဟိပုပ္ပန်ဤအာဟာရမိအေယိအရှင်မအဟံကျွန်တော်မသည်အင်ကြီးသူတိဝတိသူတခြားနေ့တို့၌သတ္တာရောကဟာပနိလေးချက်တို့ကိုအတ္တနောမိမိအတွက်ဂဟိတဝါယူပြီးမှသတ္တုဟိလေးချက်တို့ဖြင့်ပုပ္ပန်ဤပန်းတို့ကိုအာဟာရမိဝယ်ယူခဲ့ပါလေ အရှင်မတဲ့တခြားတခြားပြီးခဲ့တဲ့နေ့တွေကဆိုရင်ငွေလေးချက်ကိုကို့အတွက်ယူထားပြီးမှကျန်တဲ့လေးချက်နဲ့ပန်းကိုဝယ်ခဲ့တာပါဒါကြောင့်မို့လို့အရင်နေ့တွေကပန်းနဲ့ခဏိကြတော့ပန်းကများတယ်ဒီတော့ပြောလိုက်သာမဝတိကအစ္စကတ္တမနာကဏိအစ္စယနေ့တော့ကတ္တမဘဲကြောင့်နာကဏိ ဘိအတွက်ငွေလေးချက်ကိုမယူသလဲဘယ်သူပြောရင်ခဏိတော့ညီဘာပြုလို့ငွေလေးချက်မခိုးသလဲဒီလိုပြောင်းပြောတယ်ဘာပြုလို့မခိုးယူသလဲဆိုတော့ခုံးတုတ်ကလာကဘာပြောလိုက်သလဲဆိုတော့သမ္မာသမ္ဗုဒ္ဓသာဓမ္မကထံသုတ္တဝါဓမ္မတအတိကတ္တတာအေရှင်မ သမ္မာသမ္ဗုဒ္ဓသာမြတ်စွာဘုရားဤဓမ္မကထံတရားစကားကိုသုတ်တော်ကြားနာရ၍ဓမ္မသ
ဒီကတ္တတာသိအသိအဖြစ်ကြောင့်နာကနေကျွန်တော်မကနေတော့မခိုးဘူးဘုရားတရားနာရတယ်အေးသစ္စာလေးပါးတရားသိလို့ကျွန်တော်မခိုးဘူးတဲ့ရိုးရိုးပဲပြောတယ်အဲ့ဒီလိုပြောတယ်ရိုးရိုးဝန်ခံတဲ့အခါမှာသာမဝတိကသာသနာမကြီးညိုမဲ့ပါရမီမရှိမဲ့မိမ့်မမဟုတ်ဘူးလို့ အဲ့တော့ဘာမီးမရှိမဲ့မိမ့်မဆိုရင်ဘယ်လိုပြောအရေဒုက္ခဒါတိဟဲကျွမ်းမပြစ်ဣတကံကာလံဤညာကာလကြအောင်တရားဂဟိတိနင်ခိုးယူအပ်တဲ့ကဟာပနေအတပြာတို့ကိုမေငါအာတိဟိပြီလောကျင်းမောင်းရိတ်မောင်းပုံမောင်းလို့ဟဲဟုတ်လားကျွမ်းမအပြက်မ ဒီမြတ်ကြောင့်နေယူခဲ့တယ်ငါတိုက်ဆံနေပြန်ပေးလို့တောင်းမှာချင်းကြောင့်မောင်းမင်းသံသာဝတိဤသို့မမောင်းမေဘူးမချင်းကြောင့်မမောင်းဘဲနဲ့ဘာပြောလိုက်ကလေးအာမတရားပြီဝီတံအမတံအာမကံပြပါယေဟိအာမအမိခုတ်စုတ်တရာတရားသင်္ကေတိပြီဝီတံသောက်အပ်ခဲ့တော့ အမတံအမြိုက်အရသာကိုအမကံပြီးငါတို့အားလည်းပဲပါရေးဟိတိုက်ကျွေးပါဦးအမိခုတ်စုတ်ကလားအမိတောက်ခဲ့တဲ့အမြိုက်တရားကိုမထုတ်ကိုလည်းပဲတိုက်ကျွေးပါဦးပြောတယ်ဒီတော့ခုတ်စုတ်ကလားဘာပြောလဲတေနာဟိမန္နာပေဟိတေနာဟိတို့တပြီကဝါထိုးတို့အမြိုက်တရားနာကြလူသပ္ပဆိုရင် မန္နာကိုနာပေဟိနန္ဒာရေချင်းချိုးပေးပါစေအမြင့်တရားနာခြင်းသလားသခင်မနာခြင်းနဲ့နာခြင်းရင်နာရေချိုးပြရစေဦးအိုးချိုးပါဆိုပြီးတော့နန္ဒာရေ၁၆ဦးနဲ့ရေချိုးခိုင်းပြီးပြီဆိုတော့မှအလွန်ကောင်းမွန်တဲ့အဝတ်နှစ်ထည်ပေးတယ်အဲတထည်ကိုတော့ တထဲကိုလောဘတင်လက်ကြော်လေးထိုးလို့နေရာမြင့်မြင့်ခင်ပေးပါခင်ပေးပြီးပြီအဲ့ဒီအပေါ်မှာရတ်တောင်ကလေးတစ်ခုပေးပါပေးပြီးပြီအဲ့ဒီရတ်တောင်ကလေးကိုင်းပြီးတော့ဓမ္မကတိကထေရီမကလေးတိုင်ဥပ္ပတ္တပန္နင်္ဂခေါ်တယ်နော်အမျိုးသမီးတို့ရဲ့ဟိုပစိတုတ်တဲ့ထိုင်မျိုးဖြင့်ထိုင်ပြီးတော့ခုတ်တုတ်ကြတာဒီဖျံဟောတဲ့အတိုင်းတရားပြန်ပြီးဟောတယ် သာမဝတိနဲ့တကွမုံမောင်းမမိတ်တံ900ဟာဩကနေပြီးတရားနာနေတသာဓမ္မကထံသုတ္တဝါတသဗ္ဗပိသောတာပတ္တိပလီပတိတဟိတုတသာထုခုတ်ကြရာဤဓမ္မကထံတရားစကားသုတ္တဝါကျမ်းနာရယူဝါကျမ်းနာရသောကြောင့်တသဗ္ဗပိထိုအလုံးစုံသော သာမဝတိအမှုပြုတဲ့မောင်မမိတ်တံ900တို့သည်သောတာပတ္တိဖြစ်ပတိတ္ထေဟိသုသောတာပတ္တိဖို့၌ကြည်ရသည်သာမဝတိတို့အထောင်တစ်ထောင်လုံးသောတာပန်ဖြစ်ပါဟိုးတို့မှာအလုံးကသာမဝတိနဲ့တကွမောင်မမိတ်တံ900တို့ကခုတ်ထုတ်ကြတာကိုဘာပြော အမှန်အစ္စဒောပတ္ထာယတွံကိလေသာကမ္မမာဂရီအမအမိအစ္စဒောပတ္ထာယယနေ့ကစ၍တွံသိန်းဒီကိလေသာကမ္မံယုတ်ညံ့တဲ့အလုတ်ကိုမာဂရီမလုံနဲ့တော့အိမ်မှာပင်မမဲ့အလုတ်ဟုတ်လားနွတ်နေမဲ့အလုတ်ခါတိုင်းတော့ဟုတ်လားဒီနာကအဝဟိုနာပို့လိုက်ဟိုနာခေါ်ဦးဒီလိုအောက်တန်းနောက်တန်းအလုတ်တွေမလုံနဲ့တော့ဖွေးကံကြီးဖြေးလိုက်ဦးဆိုတဲ့ဒါဒီဘာမှမလုတ် နုဘာလုကအမဂမ္မာတုသနိသအာစရိယသနိသတတဝသတုသံတိကံကံတဝသတ္ထာရံသတ္ထာရာဒီပိတံဓမ္မံသုတ္တဝအမကံကတိအမေလုကမဲ့အလုတ်ကိုပြောမယ်အမဂမ္မာတုဤမာတုသနိသမိခင်အရာ၌၎င်းအာစရိယသနိသဆရာအရာ၌၎င်း ထတဝါတိတ္ထာဟိဒီပါထုတ်တို့ရဲ့အမိအရာကျုပ်တို့ရဲ့ဆေရအရာမှာဒီပါဒီပြီးတော့ဗာလို့ထတဝါတိပြီးတော့သတ္ထုသံတိကံဖေယအတံတို့
Gandawa kisa yi ni dan dwa ba. Swami Balewa, Gandawa swabi da gala. Lantara miyasafiya di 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 dan hodo mu ade damandiyago. Lukdawa tu nohi ni dan na ge ba mamatada. Lukdawa jana di da gala. Amma gangma du agatehi. Paya hore adan jambi diya ho ba. ခုတ်တော့တရားဟာတရားဟောတဲ့အလုပ်ပဲလုပ်ရတယ်အဲ့ဒီလိုပြောတဲ့အတိုင်းအဲ့ဒီအချိန်ကစပြီးနေတိုင်းနေတိုင်းဖျားစီကိုသွားဖျားစီကပြန်လာပြီဖျားဟောတဲ့တရားတွေတစ်လုံးမကြံတာမဝဒီနဲ့မောင်မမေတ္တာငါရအောင်ဟောတယ်အေးနေတိုင်းနေတိုင်းဖျားကြောင်းကိုသွားပြီးတော့တရားနာအင်းဟိုစာရီကျ အဲ့ဒီလိုလေးကျက်ဖန်များလို့တနည်းနည်းသုံးနှစ်လောက်ရှိသွားပြီဆိုပါစို့ခုံးစုတ်တရာဟာတိတိတကတရာဖြစ်တယ်ပြိတ္တကသုံးဘုံကခါနဲ့သူဆောင်းပြီးသားဖြစ်မှန်တယ်နော်ဒီအမျိုးသမီးလောကကနေပြီးတော့သာသနာမှာဝင်ပြီးတော့ဂုံယူမယ်ဆိုရင်ဂုံယူတရားလက်ညှိုးထိုးတရားကြမ်းရှိဩဂုံယူတော့သင်္ကာယနာတင်နဲ့ Nikke ngaya teme kodaka nikke. Eri kodaka nikke ma basama dungsa o ma kodaka bata. Dhamma bata. Udham. Idi wo. Loka nivalo. Majangu ta ogaya. Eri ma idi wo daka bali. Suraha. Hori kongso tara hori. Kongso tara hori sura. Kongso tara ga payama hoja go. ဟုတ်လားသူအဟောလို့ဒါမဟုတ်သူဖျားစီကတရားနာလို့တိပိတကတရာပုဂ္ဂိုလ်ဖြစ်ပြီးတဲ့နောက်နာခဲ့ရတဲ့တရားတွေထဲမှာတရားတစ်မျိုးတစ်မျိုးတစ်မျိုးဟောတဲ့သုတ်တန်တွေနှစ်မျိုးနှစ်မျိုးဟောတဲ့သုတ်တန်တွေသုံးမျိုးသုံးမျိုးဟောတဲ့သုတ်တန်တွေလေးမျိုးလေးမျိုးဟောတဲ့သုတ်တန်တွေငါးမျိုးငါးမျိုးဟောတဲ့သုတ်တန်တွေအကုန်လုံးဟိုအမျိုး တုံရာကိုစုပြီးတော့ဧကကနိဗ္ဗာဒုက္ခနိဗ္ဗာဒတိကနိဗ္ဗာဒသတုကနိဗ္ဗာဒပင်စကနိဗ္ဗာဒဆိုပြီးတော့သုတ်တွေကိုတုံရာပေါင်းပြီးတော့92သုတ်ရှိတယ်အဲ့ဒီသုတ်တန်တွေကိုသူတန့်ပြီးတော့ဟောတာဥပမာပြောကြပါစို့အရှင်သာရိအရှင်အာနန္ဒာတို့ သုတ်တံတစ်ခုမင်္ဂလာသုတ်ဆိုရပါသည်လူတိုင်းညဘာစလိုက်ဧဝမေသုတံဒီလိုလားဒါရှင်အာနန္ဒာတရားမိတံပြောတယ်သုတ်တံဤတံပြောတယ်အဲ့ဒါနဲ့ပြီးတော့ဗန္တိကတ္တဝအရှင်မဂ္ဂတ္တပဤတံသုတ်တံဤမင်္ဂလာသုတ်တော်ကိုမေးမြအကျွန်ုပ်အာနန္ဒာမတိတိဧဝံဤသို့ ဘဂဝန်တော်မြတ်စွာဘုရားဤသံမှုကမျက်မှောက်တော်မှာဧဝံဤသို့သုတ္တံကြအပ္ပာဤဒီလိုချမ်းချမ်းရမ်းရမ်းပါပါဠိတွေဟိုထည့်တဲ့နဲ့ပါဠိတွေထည့်ပေးတာလို့ဧဝမေသုတ္တံနဲ့စတယ်တဲ့ရှင်အနန္ဒာတို့စတယ်ခုံးသုတ္တရာသုတ္တံစဘုံကတစ်မျိုးမူကဒါနဲ့အစာဆုံးလောဘသုတ်ဆိုပါ အဲ့ဒီသူဟောတဲ့ဣတိဝုံမှာလောဘတုတ်ဟောတံဟေတံဘဂဝါတာဝုဒ္ဓမရဟတာတိမေသုတံဟောသူစက်ရှင်အနန္ဒာဣဝုံမေသုတံနဲ့စတာကိုသူကသူလည်းပဲပတိသံပိတာပတ္တဟောသာဝိကာဖြစ်တော့ဟောပတိသံပိတာဉာဏ်နဲ့တီးပြီးတော့ဘုရားအလိုကြအတိုင်းသုတ်တံနိဒံကိုပြောတာ ဟုတ်တံဟေတံဘဂဝတာဟုတ်တံမရဟတာတိမေသုတံဓာတုထက်ပြီးတဲ့တရားဤတံဟေတံဤလောဘတုကိုဘဂဝတာမြတ်စွာဘုရားဒီဟုတ်တံဟောတော်မူအပ်ပြီမေခုတ်သုတ်တရာခေါ်သမုတ်အကျွန်ုပ်ပြီအရဟတာဟုတ်တံဒီမြတ်စွာဘုရားဟောကြားအပ်၏ဟူ၍ သုတံနာဝေသစ္စာကြာနာအဖုပါဤဧဝမေသုတံအစပြီးတော့မှဘုရားဟောတဲ့တေယသာ
Egan dhamma bhikkhave pajaja aham vo pati bhogo anagami jaya. Kya hoda? Yasa phyanga taniyaya ma guru sawakari hu hodo ma. Bhikkhave yanomya uchitaru Egan dhamma dhakuro deyago pajaja besunyago Haro lu tumbadu siya phyanga di anagami jaya. Oh, think you thought the Loban bhikkhave ekam dhammam pajahata aham vo pati bhogo anagami jaya bhikkhave yanomya uchitaru loban lujin tame mu loba sure ekam dhammam dhaku do diyaku pajahata besunya bhago chitaru bhaka aham na phyadi ho tin chitaru adwe anagami jaya anagam chipoyam aye Pati bhogo ye ye dao amagam beba yi na kya ye ye ji amakane nagam shibho ye. Edi lu ho de kya daga. Edi daga go dan daga ji ko de pali lu so miya. Edi nyasa pya lu edi dunga edi lu daga ji so miya ho bide akan jaro. Hoda gata di di ane ne sebi nyasa pya la ho dwa de Yina lo bina lo dati, tata jisanti dogati, tam lo bantam matinya ya padahanti vipatino. Nasa Piyara, so bhiro dagati, so miya dagati ye, nina ha gata, yudu leka. Eri lo hore, dagati ne so miya ja, si ananda matinya do, di nakugo dagati, sesna bira ga. Belu be, idam mawasa bagawa, idam wadawa nadugado atabarang idam mawasa. Obe jiru baru jete, tete kadunga tuyama. Bagawa niya sabiyati idam isongiya zagabye zagago awasa hojaji. Nugado kongno zaga menjado mule niya sabiyati idam izagago wadawa na hojado mugido. Ata, Barang to ma dabado, itang igata zagago awasa hodo mubi sobiroma. Zagabi ne, zagabi somiya ne gata ne aguma, zaga a se sa anutandi sabagli elu tebi. Kozo dara, si anada mungu mayu, tuwa lumu nebu, tabioni raha amyutami loka rabori. Hola. The Kong Yu Me So Yen Yu Nai Aung Hala To Kong Yu Yung De Mo Fu To Amyotami Ji Tana Nama Hala Cha Dwa De To Ta Miya Da Le Mo Fu O To Pong Kona Se Nen Na To Si De Je La Yen Pa Ma Me Miya De Cho To Ta Miya Ga O Nga Chong Lao Si E Kho So Gara Cha Do E Di So Miya De Ka Bi Ne Ga Cha Gu Che ananda mungyo ne maku. Tene vyo, tu kuko ma. Ita matam bhagava osa tatritam iti oksati. Ho, tuha, eni lo daga setapte. Aku phoni jo ni de daga de. Tatinto mo di nido nongdo ho di tamaro di ane ne jaro. Ati be palau si de sura di. Ita mo osa bhagava, ita mo dwa ne maku. O zaga sema bhiu. Didi kusuk dara amyutami dhyoba. Finit. Ida matam bhagava osa dati dam iti osati. Bhagava miyasabhyadi ida matam I ajangho avosa horomubi. Ida mawosa bhagava gudhuva. Ida matam bhagava avosa. Duga lumu netu. Vidoma. Tati dam iti osati tata so zagabhi sumiya zaga nai. Eta
อีติงังหะดีติตะกาโกอิติอีโตโหสติท่านอยู่ห่อดอมูอะอิตัตถิตังอิติโหสติปี้ดอมาพะยาห่อเดกาจาโกเยนาโลเบนาโลดาติตันตังติสังติทุกขะเตตังโลบังสัมมาติญญายะปะสะหังติวิปัสสิโนโซเดเอดิกาจาดาโลภะตุสุราดะลอกเอโธสะจะดอเลเวดีโลเว ยีนาโดสีนาทุกขะติตัตตังกิสันติทุกขะติตังโทสังสัมปะติญญายะปะสะหังติวิปัสสิโนโอเอริดิเอกตะนิพพานมาติโลภะโทโธนะโทโมหะโทมานะโทเมฆะโทสุเรดิทุตตันเนี่ยจะต้องยะเยอะมิโยตมีดิหาจันเนี่ย 5 ยึดเชิญเอาอ๋อเปล่านี่บาดเลยอมุธมีดิโกกုံปุบไปแล้วเปล่านี่คุณทุกข์ตระดาที่ทานนาไหนเอ้ตัตถิตังอิติโหสติโลสังฆะเสร็จสับไปเนี่ยทุกข์ทั้งทุกข์ทั้งมาดีโลเสร็จสับไปโลรู้สุท้าเนี่ยทุกข์ตันนี่โกอิติโหตกะบาลีโลอิติโหบาลีโลขอว่าจะจำจะพั่วกูทานนามาสิเอ้จะแล้ว โอ้ที่ทานนามาบ่นี่จิตุญญาตวาเดอมุธมีทานนามาฉิงวนนี้โลนอกญัตสาพะยาฮ้อดาฮะโหดิโลอฉีปาปาโหติทามาเอ้อติปิฏกันตระเลဖြစ်တယ်เอ้กะนี่ပြောပြောရင်จำอยู่บ่นี่อริยตาวุตตาเตยอิติโหกะจำอยู่เอ้ติโลทานนามาเตย้าเนี่ยปัตตะ၍ บหุตุตาเลเมียเดเตยาฮ้อก็เลยก้องตัมมาวจีโตก็นี่ได้นี่ได้ฮ้อเนี่ยก็เตยาฮ้อก้องเนาะตูบันเนี่ยธรรมกติกะถ้าจองญัสสาพะยาก็โกดตาวิกาอุปาติกาดิโกอีตะเดบ่เป้เดอาคามาฮ้อดิคุ้มสุกะราโกเบลูบ่เป้แกอีตะเดกันเปคุยมามาตาวิกานังอุปาติกานัง บหุตุตานังธัมมกติกานังยะติตังคุสุตระอิตะเถกะปาลิเตเบกะเวยันโนมะโอจิตะโรยะติตังยาอะยังคุสุตระจินคุสุตระติอัตถิสิบหุตุตานังบหุตุตะโยจุเววะกุณโณธัมมกติกานังเตยาโหก้องยะกุณโณ ธรรมกถายังปาฑุธรรมกติโกโลวิจุโลวะธรรมกติกานันเตยาโหมุ၌สวนกงเล็งมากงก้องกงโนมัมมาตาวิกานันอุปาติกานังงาพะยะยะตะจิมะอุปาติกาโตอเนเอตังเอตาอีคุสุตระติเอกังเอกะอะเมยะซงมาเวบหุตุตะธรรมกติกะ อุปาติกะเดมาတော့ခုံးစုပ်တရာဒီအသာဆုံးအမြတ်ဆုံးဆိုပြီးတော့အဲ့ဒီမှာသူ့ကိုဓမ္မကတိကအရာဤတဲ့ပေးဘဟုတုတအရာဤတဲ့ပေးအမျိုးသမီးဘက်ကဒီလိုနေခြင်းဖြစ်ရာစီတရားငါပြန်နန်းတော်ရောက်တရားဟောသူ့အလုတ်ကတာပဲတရားနာစာကျက်တရားဟောတရားနာစာကျက်တရားဟော ตามาวดีโดตะสองลงอ่ะธรรมนั้นတော့ยิ่ขึ้นนี่บาเลยโหเบ็ดกะมากันดีโดวาตุละดัตตาโดมะปาวุหนองกูเปล่าเอนี่โลสาเจตาอังตะกะเดเตยะอะเปียงทีโลนี้โดเตยะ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 พะยะเลยเวเอนี่จะอองตามาวดีโดมะพูละดิมะพูละจาดิ ที่เราเตยะเตยะพระองค์ฟูจินฟูจินแล้วข้องทุตระอมีนี้โหดูอปุกัดอัมมะตัฏฐารันฑัตถุกามังมาตะนี่อัมมะอมีข้องทุตระตัฏฐารันญัสสาพระองค์ฑัตถุกามาผู้เหมี่ยวจึงก็อลุสิกงมีอัมมาผิดจะบากงมีอมีพระองค์จะมาดูฟูจินดี ดันติฐะตังตันโทญัสสาพะยาโก
No, Jamadu, I da de ta punyo ya on lo beba, ya beba. Ganda maladi hi dambu zeta ma dantu miasa piago, ganda maladi hi. Nanda bansa di doce, buzeta ma puyo ya bago a, wa puyo ya beazi. Punta da ba. Ami, Jamadu, pia pujene, pia puya on lo beba.Yes, I'll be able to get a bansadi on a puzzle via the puzzle genadi to the Kundu Dara Babio. Hey, that's a Kulanama body and don't we be to have a Higan donateka? Hey, a shimado. That's a Kulanama million Nando Midi body young alone. Mama made a nigga Georgia. Amma.No mana de he, da de he wana. Ama ami kudu da da no, a jono do amana de he, machesi wane. Ama gama jono do a tataram yasafiago, da de he wa. Mapuya puya on jan song beba. Ami kudu da da ye, jamaru goma chepane.พญาโกเบลุนี้เนี่ยไม่สู้ปะพูยะพูยะออกตาลุกไปบาอเมจายินขึ้นมั้ยบ่ไอ้นี่เนาะคุ้มสุตระก็บาเบลุอาจารย์ไปดีนะหิตุตะบี้ก็เอยทะเขมะรุต้องมากันทะเขมะรุอีวตนะกัปปานังณีทัญญาไตขันธุอีไบติตุนัญญันโด၌ยัตตะกีนาอเจญญะหลอกต้ออปอกขึ้นอโลเกตุจิชูจิงกาตักกาตะก้องดีโหติဖြစ်อีโอ้ดีโลดีโลดีโลဆိုရင်ทะคิมะတို့อาจารย์ပေးมั้ยဘယ်နဲ့လို့โอ้ทะคิมะတို့ရဲ့နေတဲ့ဒိုက်ခမ်းအဲ့ဒီဒိုက်ခမ်းရဲ့နာညာမှာဟောလမ်းဘက်အဲ့ဒီဒိုက်ခမ်းရဲ့နာညာမှာဆိုကြပါသူရဲ့လေးလက်မလောက်အပေါက်ဖောက်ရင်ကောင်းကောင်းမြင်ရင်အဲ့ဒါလေးလက်မအပေါက်ဖောက်ပါဗိတိသူနာညာလို့နဲ့ယတ္တကိနအကျင်းမြလောက်ဖြင့်အကျင်းမြလောက်သောအပေါက်ဖြင့်ဩလောကေတုံကြည့်ရှုခြင်းသာတက်ကတက်ကောင်းကြီးဟောတိဖြစ်တတကံစိတ်တံကတဝါထိုမြလောက်မြင်လောက်အောင်အပေါက်လုပ်ပြီးတဲ့ကာလအပေါက်ဖောက်ခင်ဖောက်ပြီပါလို့ပါကန္တမာလာတိနိအာဟာရပိတဝါနန္ဒာဘံစတိတို့ကိုအဲ့ဒီအနာယူဆောင်စေကြည့်တော်ဘန္ဓဝပဋ္ဌာရံဒိဏသတိဒိဏံသတိနံကရဒွာရံအာဂိသန္တံဒိဏံသတိနံတထေကြီးသုံးဦးတို့ဤကရဒွာရံအိန္ဒကဝတို့အာဂိသန္တံကြွလာတော်မူသောတထာရံမြတ်စွာဘုရားကိုအဲ့ဒီအပေါက်ဒီကနေပြီးကြည့်ဖို့ဘုရားကုရုမြတ်ကြီးခောသကတထေပါဝါရိကတထေကုကုတတထေတို့ရဲ့အိမ်ကိုအလဲအလဲနေ့တိုင်းနေ့တိုင်းဟောဒီလမ်းကကြွတ်အဲဒီလိုကြွတ်တော်မူတဲ့မြတ်စွာဘုရားကိုတုံးမေသခင်မတို့သည်တေတုဌာနေတုထိုးထိုးမိမိတို့တိုက်ခန်းအပေါက်ဖောက်ထားတဲ့နေရာတို့၌ထန်တဝါယက်တိပြီးသကာလဩလောကိတ္တတဖူးလေဖူးကြကုန်ဟတ္ထိသပတာရတဝဝန္တထဟတ္ထိလက်တုဘပတာရတဝသံတံ၍ဝန္တထသရှိလေရှိခိုးကြကုန်ပူဇေထသရှင်မတို့ယူထားတဲ့နတ်သာဘံစတိတို့ဖြင့်လေပူဇော်ကြကုန်ဒါအကြံပေးတာနိုင်ငံကြီးဖောက်ပြီးတဲ့ကာလအဲ့ဒီမှာဖယားကိုအာညာပါရအဲ့ဒီအပေါက်ကနေပြီးတော့ဖူးကြအဲ့ဒီကနေပြီးတော့လက်တီဆက်တမ်းပြီးတော့ဖျားရှိရာဘက်ကိုပန်းတွေကိုကျဲဖြန့်ပြီးပူဇော်ကြခြေလက်ခိုးရဂိုင်ပါပဲဖြစ်ဖြစ်အကြံပေးလိုက်ရှင်မတို့ကိုနန်းတော်ပြင်မဲ့တော်ပေါ်လေခေါ်မသွားဘူးဟဲ့သာမဝတိမိဖုရားနဲ့တော့ကမောင်မမိတ်တန်ဒီခုတ်စုတ်ကြာအကြံပေးတဲ့အတိုင်းမိမိတို့အိမ်ခန်းနန်းရံနေမှာအပေါက်တွေဖောက်ပြီးတော့အဲ့ဒီအပေါက်ကဖရာကျွာတိုင်းကျောင်းတော်ပြန်တဲ့ဖရာကိုဖူးညော်ကြ
ကိုကြလူမှာနဲ့သူတို့ရရတော့ပဲပေါ့ဒီလိုနေလို့တလနလလာကြာသွားတော့တနေ့တနေ့မာကန်ဒီမီပြာသာမဝတိတို့အဆောင်ဘက်ကိုအလေလျှောက်အဲဒီလိုလျှောက်လာတယ်ဆိုရင်ပဲဒီသာမဝတိတို့မောင်မမိတ်တန်တေရဲ့ ဒီနေ့တဲ့အခန်းဒီမှာနိုင်ငံဒီအပေါက်ဒီမြင်တော့ဣဒံကိမာဂန္ဒီကမေးဣဒံဒီအပေါက်ဒီဂိမ်းပါလေတဲ့ဒီပေါက်ဒီကဘာဖြစ်တာမေးဟိုမောမမေတ္တန်ဒီကမာဂန္ဒီဖေယအပေါ်မှာရန်ညှိုးထားတာသူတို့ဘာသိမလဲမသိတော့တို့အမျိုးသမီးချင်းပဲဆိုပြီးတော့ရိုးရိုးပြောကြ ตันทาอีมันนกระอาเกตอเอเยရှင်มะมากันติตันทามัสสะพะยาติอีมันนกระอีมาโตยะกอตัมปิญิโยโดตุอาเกตอจั่วยอกลาปิอิบาผิดมากันติกะอิพะยาดีญิโยจั่วลาโดบาผิดตอมะยังงาโตติอิทาอีเนียไนทัตตวะยัตติยวย ဝန္ဒမတိဝဖရာကိုလည်းရှိခိုးကြရကုန်၏ပူဇေမတပူလည်းပူဇော်ကြရကုန်၏ဟောဒီနာကရပြီဒီအပေါက်ကနေပြီဖရာကိုဖူးလည်းဖူးရဖရာလည်းရှိခိုးရဖရာကိုပူလည်းပူဇော်ရတယ်တငယ်ချင်းကြီးလို့ပြောသူတို့ကတော့အကောင်းမှပြောမာဂန္ဒီကတော့ဟုတ်လားစောစောကဟိုဒုတိယတတိယ တတိယတရားပွဲတုန်းကမာဂန္ဒီအကြောင်းပြောခဲ့ရန်ညို့ဖွဲ့ခဲ့တာကိုသူတို့ကမသိမာဂန္ဒီရဲ့ရန်ညို့မသိတော့ရိုးရိုးပြောမာဂန္ဒီကရန်ညို့ပေါ်လာပါလေအာဂတောနာမအီမန်နဂရံတမနောဂေါတမောတမနောဂေါတမောယံဂေါတမတိအီမန်နဂရံအီမာတို့ရဲ့ဂေါတမီပြည်သို့ အာဂတောနာမလာဖို့ကိုအင်းရံတော်ဓမ္မဒုရဲ့ကောသံမီကြီးရောက်လာပါကိုဒါသူသူ့နာမကဂရဟာခေါ်တယ်နော်ကဲ့ရဲ့တဲ့နာမဒီချီးမွားနဲ့အံ့ဩတဲ့နာမမျိုးမဟုတ်အာဂတောနာမရောက်လာပါကိုရောက်လာဖို့ကိုဆိုတာ ဟုတ်လားမယောမတိမခန့်ရံပြောလေတဘောအာဂတောနာမအီမန်နဂရံသမနောဂေါတမောဣဒာနိဒ္ဓကတ္တပံဇာနိဒ္ဓာမိဣဒာနိယခုအခါ၌အန္တာထူယံဂေါတမအပေါ်၌ကန္တပံပြုသင်တဲ့အလုတ်ကိုဇာနိဒ္ဓာမိငါစင်ရစဉ်းစားရတော့မှာပဲဣမာပိဣမောင်းမတို့သည်လီ ဒီမိမ့်မတွေလည်းပဲတန်တာထူရဟန်းတော်ဓမ္မဤဥပ္ပထာယီကအလုတ်အကျွေးတပဲမတွေပဲဤမသံပြီးဤသူမတို့ဤအပေါ်၌လည်းပဲကတ္တပံပြုလုပ်သင့်တဲ့အမှုကိုဇာနေသမီးငါစဉ်းစားရတော့မယ်တခါတည်းဖျားပေါ်ပြိုးတဲ့ရန်ညိုးဟာမာဂန္ဒီရဲ့ရန်ညိုးဟာ သာမဝတိအမှုပြုတဲ့မောင်မတွေရောအကုန်လုံးရန်ညှိုးဆက်သွားရန်ကိုယ်တော်မအပေါ်ငါလုတ်သင့်တာငါပဲလို့လုတ်တင်နေစဉ်းစားရတော့မှာပဲဒီမောင်မတွေလည်းပဲရဟန်းတော်ဓမ္မရဲ့တပည့်မတွေသင်းတို့အပေါ်မှာလည်းပဲငါလုတ်သင့်လုတ်ထိုက်တဲ့လက်စားချေမှုကိုငါစဉ်းစားရတော့မှာပဲဥဒိနာမင်းကြီးရဲ့နန်းတော်အဆောင်တခါလေးတန်းသွား ရောက်ဘာလို့မာဂန္ဒီပြောပြီးဥဒိနာမင်းကြီးကိုသူဘာပြောမဟာရာဇသာမဝတိမိတ်တိကာဏံဗဟိတာပတ္ထနာအတ္တိမဟာရာဇမြတ်တော်မင်းကြီးသာမဝတိမိတ်တိကာဏံသာမဝတိရဲ့မောင်မတို့အားဗဟိတာအရှင်မင်းကြီးမှအပြင်အပနိုင်ပတ္ထနာတောင်းတာချက်သည်အတ္တိရှိ၏ ပြန်ပါမှာစိတ်တည်တောင့်တာကုန်ပြီတဲ့ကတိပါယိနေဝတေဇီဝိတံမာရသံတိကတိပါယိနေဝနှစ်ရက်သုံးရက်ဖြင့်မင်းလင်တေအရှင်မင်းကြီး၏
Zeewee down at the go, Marathon, the Lochan Yari, me. Erata Kari, and then I don't get you out. Udina, maybe I say so. Mutama was the net about the Moma made an inundable ninja of Jetai. Shimini. Tama was the net about Moma made an ima, a bien bema, senior nijade. เอ้ยตริธาเนี่ยต้องเนี่ยอดมาอาชิมินีอัตตะโกลุกจันยะเลยมั้ยอุตินะมินีอ่ะตลอดณรงค์กองเนี่ยรู้ตัวมังกันดีดีรู้เปล่าไปมั้ยลูกหน้าตาเอวารูปังกระไรตันติฐานโทตัมมาวะติอมุจุเรมอมมะเมตตันโตติเอวารูปังอีโตตบอชื่อเนี่ยยัสสะจั้นยุคเตอมุโกณกระไรตันติปุจจะเลยมีมโหกู โอ้ตามมาวดีเนี่ยมองมาเมตตาเนี่ยจะหลอกจั้นจุบเตอลึกกูลุกจะมาบ่ฮู้สู้เด้สิ้นซาจั่นเนี่ยอุตินะมินีก็ตุนเปล่าล่ะอี้ไม่ใส่เพิ่นเนี่ยดุติยะตะจิงเปล่าล่ะอี้ไม่ใส่โอ้ที่อมโยตมิเดียฮะตะหลอกต่อยัดเสร็จเตอลึกกูไม่หลุบป่าวสิ้นซาน่ะเอ็นตันติยะจิงเปล่าล่ะ ที่ตะโบเนี่ยเป็นสิ้นซาบิบ่มาไม่หลุบย่อมะย่าတော့มากันดีก็บ่ပြောตัสสิมีณตัตตะหติเมจุนโนมาอีอบอ၌ตาสีณตัตตะหติอเกยฤมยงจีญาตาสังวัตนะฐานังกันตวาโทตุมะโตยะเนียไตขั้งโหอศีมินีโกไรจั่วฤวิสานาหิติอองสงสันโนมูพะยา ไกมหายาสาจีโกดันจั่วပြီးတော့ทုံล้ํามาဒါတော့ကြီးခိုင်ခိုင်မာမာပြောတော့လေမသွားမကောင်းဥတ္တေနမင်းကြီးကသွားပြီတာမဝတီတို့အဆောင်မာခန္ဒီပြောတဲ့အတိုင်းအိတ်ခန္ဒီထဲမှာအပေါက်တွေကိုစီတွေ့ခဲ့မိတယ်ဥတ္တေနမင်းကဣဒံကိန်ဒီပေါက်တွေကဘာလို့ကြာ ဟိုမောင်မမိတ္တန်တွေကလည်းအရိယာတွေတခုမှလိမ်မပြောအရှင်မင်းကြီးကျွန်တော်မတို့ဟောဒီအပေါက်ကနေပြီးတော့ဟောဒီလမ်းကကြွတဲ့ဘုရားကိုတော်မြတ်ကြီးကိုဖူးရပါတယ်ဘုရားကိုဒီကနေပြီးတော့ပန်းနေနဲ့ကျင်းမြောက်ပူဇော်တယ်ရိုးရိုးပဲပြောတယ်တတ်ချင်တာအော်အသက်ကိုပဲဆွံ့မယ်မူတာပါကြတော့လိမ်မပြော ဥတ္တေနမင်းကလည်းပဲအင်းသာမာဝတီပြောတဲ့အတိုင်းအပြင်ဘက်ကိုသူတို့ဟာကပုံပန်းမဲ့အိန္ဒိယကိုသာလှမ်မြော်ကြည့်ပေါ့အပြင်ဘက်မကြည့်ရတဲ့အမျိုးတွေနဲ့တူတယ်နော်ဒီအိန္ဒိယကလားတွေကအပြင်ဘက်ကိုမကြည့်ရတဲ့ခေါင်းမူးချုပ်အမျိုးတွေနဲ့တူတယ်ဟမ်ဒီတော့တစ်ခါနဲ့ဥတ္တေနမင်းကြီးအဲ့ဒီအပေါက်တွေတစ်ခါပြန်ပြီးတော့အင်္ဂလိပ်နဲ့အပိတ်ခိုင်းအပိတ်ခိုင်းပြီးတော့အပေ
sura abonga apokpare wadabana patimba. Manle patimba. Manle patimba wa eri echinga sabi chedade. Ode se daga wadabana ni gira tatamengale opanani atagataga machepi. Abonga manle pade patimba dia eri echinga sabi chedade. Tabe Udina Miniga Dama Wadido, Mama Midanigo, Jane, Mone, Bama Melo. Bama Melo, the Magani, a conquer. The above the Dream Bolly. And the Mama Midani, a Gonando, a ninja, they met and I'm a ninja. Bama, a young Matudo. Good away, my dear, you may have. Lamanada go damada gada bangare dami. Lamanada go damada yahango damaye aboma gada bam you lo thin a mugo gare dami na lo mabe. Gandia me yanta. Yahango dama aboma na lo thin a lo lo do mabe. A jam jibido. Anything Buddha vada yelu at yamale machine Buddha tetu yogalwe. Yane ludi haga. Bijzonder die de
ဘာပြောတယ်လဲအဲ့ဒီလူတွေဘယ်နဲ့ပြောတယ်လဲဆိုတော့တမဏံဂောဓမ္မအန္တောနဂရံပဝိသိတဝဝိသရံတံဓာတကမ္မကရပောရိတိအကောတတဝပရိပါတတဝပလပိဋ္ဌာအံဘောအမောင်းတို့အန္တောနဂရမြို့တွင်သို့ပဝိသိတဝဝန်၍ဝိသရံတံမြို့ရဲ့သိတိကျက်သာသွား၍နေတော့သမဏံဂောဓမ္မယဟံဂောဓမ္မကိုဘာလို့ပါမလဲသခင်မဟိုလူတွေကယဟံဂောဓမ္မကိုဘယ်နဲ့လှုပ်စေခြင်းတော့ဓာတ်ကမ္မကရပောရိပေဟိကျွန်ဖြစ်တဲ့လူတွေအလုသမားတွေယောက်ျားတွေကိုအကောတ္တဝါဆေးရည်စီ၍ပရိပါတ္တဝါရည်ရွတ်စီ၍ပလာပိဋ္ဌဩသံပီပြီးမှပြေးအောင်လှုပ်ကြထွက်ပြေးအောင်လှုပ်ပေါ့ဆဲဒါကြတဲ့ကျိမ့်မောင်းမင်းတို့ကိုယ်နဲ့မကျိမ့်မောင်းဘူးလို့ရှိရင်မင်းတို့အိမ်ကအလုသမားတွေကျွနေကိုခိုင်းတာဆဲပါစေဟုတ်လားရည်ရွတ်ချိမ့်မောင်းထွက်ပြေးအောင်လှုပ်ပါစေရော့ပိုက်ဆံဘလောက်ယူသွားဟောလားမာဂန်ကြီးကဖျက်ပြေးအောင်လုပ်တာအဲ့ဒီတော့အဲ့ဒီလူတွေကလည်းမိစ္ဆာဒိဋ္ဌိတွေဖျက်ကြီးကသာနာမှာကြီးညိုတဲ့သရာတရားဘာမှမရှိမရှိတော့ပိုက်ဆံကြရတော့ဘုရားကိုယ်တော်မြတ်ကြီးကောသမီပြည်တဲ့ဝန်းလို့ကြွလာရဟန်းနေနဲ့ကြွလာတော့ဘုရားကိုကြည့်ပြီးတော့တခါတဲ့သူတို့ဆဲကြဘာလို့တိမုံလို့တိခေနောတိတွန်တင်ဒီဘာလို့လူမိုက်ပြီးအသိဖြစ်တွန်တင်ဒီမုံလို့တွေ့ဝေသူဒီအသိဖြစ်တွန်တင်ဒီခေနောခိုးဝတ်သူဒီအသိဖြစ်လူမိုက်ကြီးဟာဟလာလူတွေ့ဝေကြီးဟာသခိုးကြီးဟာဒီလိုပြောတာစောတော်တိဘာလို့တိမုံလို့တိတွန်တင်သည်သောတော်သခိုးသည်အတိဖြစ်ဘာလို့မလိမ္မာသူသည်အတိဖြစ်မုံလို့တွေ့ဝေသူသည်အတိဖြစ်အဲအရကပြောပြောလို့ရှိဟာသခိုးကြီးကဟာလူမကြီးကအဲဟာလူတွေ့ကြီးကမခန့်နိုင်အောင်ပြောဒါမှတော်ပါသေးတယ်ထားပါဦးအိုထောသည်ဂောနောသည်ကတရဘောသည်တွန်တင်သည်ဥထောကလောအုပ်ကြီးသည်အသိဖြစ်တွန်တင်သည်ကောနောနွားကြီးသည်အသိဖြစ်တွန်တင်သည်ကတရဘောမြီးသည်အသိဖြစ်သိကြင်သွားပြီဟာကလောအုပ်ကြီးဟာနွားကြီးဟာအင်းဖယားကိုဖယားကိုနွားကြီးဟဲ့မြီးဟာလားလာကြီးဟဲ့အပိုင်အနေရီကောတိတွန်တင်သည်နေရီကောငရေကိုသွားရမယ်ပုဂ္ဂိုလ်သည်အတိဖြစ်တွန်တင်သည်တိရိသန္ဓကတောတရိသန်သည်အတိဖြစ်တရိသန်ကြီးဟဲ့ဘုရားကိုဆဲကြနတ္ထိတုံရှံသူကတိတုံရှံသင်္ဂောဓမ္မအာသူကတိကောင်းရာသူကတိသည်နတ္ထိမရှိဒုက္ကတိယေဝတုံရှံပါတိကင်ခာသင်အဖို့ရာဒုက္ခတိသာလင်အလိုရှိအဤနိဧကမုတ်ချဒုက္ခတိမရေတရိသံပြိတာလူတကယ်ပေပုံမိဒုက္ခတိရောက်မဲ့အကောင်ကြီးရိုင်းရိုင်းကြီးအဲ့ဒီလိုပြောတယ်ကတော့ပါဟမ်သူတို့ပြောတဲ့ပုံပေါ်အောင်သာပြောတာဘလောက်ဆွေးကြီးဘလောက်ကျန်းတယ်ဟမ်ဇောရောတိဘာလောတိမုံလောတိဥထောတိဂောနောတိကတရဘောတိနေရီကောတိဣတိသန္နာကတောတိနတ္ထိတုံရှံဒုက္ခတိအသုကတိဒုက္ခတိယေဝတုံရှံပါတိသင်္ခာမိမ့်မိမ့်ချက်ချက်ကိုရဲ့ရဲ့ဆက်ဆက်ဆဲအဲ့ဒီလူတွေဆဲတဲ့အတန်ကြတော့ရှင်အာနန္ဒာကခရလျှောက်ဗန္တိဣမေနာကရအမေအကောတန္တိပရိဘာတန္တိဗန္တိရှင်မင်းမြတ်ဖေယအဲ့ဒီလူတွေဆဲတဲ့အနာမှာလမ်းမှာလမ်းမှာဗန္ဒေရှင်မင်းမြတ်ဖေယဣမေနာကရဤကောတံပိမြို့သူမြို့သားတို့ဒီအမေတပည့်တော်တို့ကိုအကောတံပိဆေးရကြပါကုန်၏ပရိပါတံပိရေရွတ်ချိမ့်မုံကြပါကုန်၏
ben je bij de ja, doen je jij de ja, zat die pijn. Chidam baapje do, ido inya ta gisama, ido inya ma inya ta ya de baadu gisama, dwaja gongzo pia. Timyo du myo zari di biro du, tikse da be pia, diro. De cha dwaja baazo, pia ga pia mire. Kuhi ananda. Ananda chita ananda kuhin abe yato kisa ta dwaja male chita abe dwaja male inyan nagaram bandi bandi shimimya phaya inyan bosan viti ma dabato nagaram yodo kisa ma dwaja da ba phaya odi myo abyan techa myo li bo ba de phaya techa myo dwaja bo phaya ga chet mi de Tata manubi du ego zande du puna. Tata manubi du ego zande du puna. Kata gamita ma ananda. Ananda chita ananda. Tata tu yokte miyo nai. Manubi du lu du diwa lu du ga ego zande du seyi jabyan sen. Puna dapan kata abe ayato. Gamita ma ngadu dwa jamale. Chita ye. ချင်းသားပြောတဲ့အတိုင်းအဲ့ဒီတရားမျိုးရောက်သွားအဲ့ဒီမျိုးကလူတွေကတို့ဆဲရေးပြန်တော့တဖန်ဘေးညသွားအောင်မလဲဖရာမေရှင်အနန္ဒကပြန်လျှောက်တဲ့တတော်ပြီအညာနဂရံဘန်းဒီဘန်းဒီရှင်မင်းမြတ်ဖရာတတော်ပြီထိုးဆဲရေးတဲ့မျိုးမှလေးအညာတပါတော်နဂရံမျိုးတို့ကိစ္ဆာမသွားကြတာပါဖရာအဲ့ဒီမျိုးကဆဲပြန်တော့တပြည့်မျိုးတမျိုးသွားမှာဖရာ ဖယားကဆက်မေးပြန်တယ်တထာပိမနုသေးသူအကောတန်သေးသူကုဟင်ကမိတ္တာမာအာနန္ဒချက်သာအာနန္ဒတထာပိထိုတတ္တိယမြို့၌လက်မနုသေးသူလူတို့ကအကောတန်သေးသူဆေးရကြကုန်ပြီရှိတော်ကတ္တအဘေယကတ္တကုဟင်အဘေအယတ်တို့ကမိတ္တာမာငါတို့သွားကြမလဲ အဲ့ဒီသတ္တမျိုးမှာအဲ့ဒီလူတွေကဆဲပြန်တော့သူ့ဘယ်သွားမလဲချက်သားရ။ရှင်အနန္ဒကလည်းပဲတတော်ပြီအညာနဂရံဘန်းတေဖုံတော်ကြီးသောမြတ်စွာဘုရားအဲ့ဒီဆဲတဲ့မျိုးကြတော့လေအဲ့ဒီမျိုးအပြင်တရားမျိုးသွားမှာဗျာ။ဒီတော့မြတ်စွာဘုရားဒီလိုဆိုရင်ဟုတ်လားသွားနေတာနဲ့တရားမဟောရတော့နော်။အဲ့တော့ဟိုမျိုးကဆဲတရားမျိုးပြောင်းမယ်ဟိုမျိုးကအဲ့ဒီမျိုးကဆဲဟိုမျိုးပြောင်းတာပေါ့။ရှင်အနန္
ောင်ဤသို့ကာတုံးပြုခြင်းခန္ဓာဝတ္တတိမသိမ့်ဘူးဒီလိုမလုပ်ရဘူးချက်သာယထအတိကရဏံဥပ္ပန္နံယထအကျင့်အရ၌အတိကရဏံအတိကရုံးဤဥပ္ပန္နံဖြစ်ဤတထေဝထိုအတိကရုံးဖြစ်ရ၌ပင်လင်တသမိန်ထိုအတိကရုံးဒီဝပတန်တိငိမ့်အေလက်သည်ရှိတော့ဝါငိမ့်အေမှအညတ်ထအရာတပါးတို့ကံတုံသွားခြင်းကဝတ္တတိသိင့်ဤจิตာလုပ်ရမယ်အလုပ်ကိုငါဖျားပြောမယ်တဲ့ဒီလိုမလုပ်ရဘူးဘယ်လိုလုပ်ရဟောဒီနေရာမှာအတိကရုံးဖြစ်ရင်အဲ့ဒီဖြစ်တဲ့နေရာမှာပဲဒီအတိကရုံးကိုငိမ့်အောင်ငိမ့်အဲ့ဒီကအဓိကရုံးငိမ့်ပြီဆိုတော့မှအရတပါသွားတဲ့နဲ့တဲ့နဲ့ဒီအဓိကရုံးကိုဒီအတိုင်းတန်တန်ကြီးထားပြီးတော့ထွက်ပြေးလို့ပဲဖြစ်မလဲဟာထွက်ပြေးရရောက်ကေပဏ္ဏတိအာနန္ဒဧကောတန္တိအာနန္ဒခြေသာအာနန္ဒဧကောတန္တိဆေးရကြရဲဆိုတဲ့လူတွေဟာကေပဏ္ဏတိဘယ်လိုလူတွေလဲဤသူဆေးရတာဘုလူတွေလေဒီတော့ရှင်အာနန္ဒာကလျှောက်တယ်ဗန္တိရှင်မင်းမြတ်ဖေရဒါသကမ္မကလေးကျွန်းဒီအလုကမားတွေကိုဥပါဒါယအစပြုပြီးတပ်ပြီးအလုံးစုံသောကောသံမီပြည်သာတို့သည်အကောသံတိဆေးရကြပါသဖေရဖေရအောက်လာရင်ကျွန်းဒီအလုကမားအဲ့ဒီလူတွေကစားပြီးတော့တပီလုံးကအားလုံးကတပီတော်တို့ကိုဆဲရည်နေတယ်ဗျာဒီတော့မှမြတ်စွာဘုရားအတ္တဒန္ဒသုံးလို့ခေါ်တယ်နာဂဝတ်ဆိုလက်ဓမ္မပဒနာဂဝတ်မှာ
တရားဟောဗျာအာနန္ဒစိတ္တအာနန္ဒအဟံအာနန္ဒသင်္ဃမံဩဒိဏဟတ္တိတတိရောအာနန္ဒစိတ္တအာနန္ဒအဟံလူသုံးပါးတို့ဆရာဖရာငါသည်သင်္ဃမံစိတ်မြေခြင်းသို့ဩဒိဏဟတ္တိတတိရောသွက်လာတဲ့ဆင်းလာတဲ့ဆင်းပြောင်းကြီးနဲ့တူ၏ငါဖရာငါစိတ်မြေခြင်းကိုထွက်လာတဲ့စစ်ဆင်းကြီးနဲ့တူတယ်ချက်သာတဲ့သင်္ဃမံဩဒိဏဟတ္တိနောဟိသတုဟိဓိတာဟိအာဂတိတရိဗအာဂတိတရိသဟိတုံပါရောဟိမံဟိသင်္ဃမံစိမြေခြင်းသောဩဒိဏဟတ္တိနောထွက်လာသက်လာသောစစ်စင်ကြီးဤအဖို့ယသတုဟိဓိတာဟိအရာလေးမျက်နာတို့မှအာဂတိလာကုန်သောတရိမြားတို့ကိုသဟိတုံကြံကြံခံခြင်းကဘာတော့တာဝန်ဒီစစ်ထွက်လာတဲ့စစ်စင်ကြီးကအရက်လေးမျက်နှာကပြစ်လိုက်တဲ့မြားကြီးကိုရေးရေးကြံ့ကြံ့ကြီးခံဝန်းရတယ်ချက်သားရဲ့အဲ့ဒီလိုခံဖို့ရန်ဒီစစ်စင်ကြီးရဲ့တာဝန်တထေဝထုအတူပင်လင်ဘဟုဟိညာသာကုံသောဒုတ်တိလေဟိဒုတ်တိလပုဂ္ဂိုလ်တို့သည်ကတိတာကထာနံပြောဆိုအပ်တဲ့ဆေးရေးတကားတို့ကိုသဟနံနာမတိခဉ္ဉ္မီတိမေရှံမာဖရာဤပါရောတာဝံမာဖရာရဲ့တာဝံကအဲ့ဒီဒုတိယပုဂ္ဂိုလ်ဒီဆေးကြီးတဲ့တကားကြီးကိုသိခံဖို့ရမှာဖရာရဲ့တာဝံအဲ့ဒီလိုသကကြီးစုံမိရနဲ့ပြောပြီးတော့အဟံနာကိုဝသင်္ဃမိသပတောပတိတံသရံအတိဝေကြံတိတေခိတံဒုတိယောဟိဘဟုတ်ရနောအာနန္ဒစိတ္တအာနန္ဒသင်္ဃမေစိမြေခြင်း၌နာကိုစင်မြောင်ကြီးသည်ဇာပတော်လေးမှပတိတံလွတ်လျက်မိမိထမ်းမှောက်ကြရောက်လာတော့တရံမြားအစဉ်စဉ်ကိုတိတေခတိဤဝကြံ့ကြံ့သိခံကြဲ့သို့အဟံလူသုံးပါးတို့ရဲ့ဆရာဖရာငါသည်အတိဝေကြံဒုတ်တိလာပုဂ္ဂိုလ်များကျူးကျူးကြော်ကြော်ပြောဆိုတဲ့စကားကိုတိတိခေသံကြံ့ညံ့သိခံပေအားဖိမှန်၏ဘုံကံတော်များစွာသောလူအပေါင်းသည်ဒုတ်တိလောတိလမရှိဘူးဗုဒ္ဓဘာသာသည်ထွန်းကားနေတဲ့တို့ပြီမှာတိလဝန္တရီလက်ညှိုးထိုးလို့မလွယ်အောင်ပေါ်ပြီမယ်လို့ကဘာမှာလူဥယျာဉ်ကြီးများပါတယ်ဆိုတဲ့ဗုဒ္ဓဘာသာမရှိတဲ့တိုင်းပြည်မှာတိလဝန္တပုဂ္ဂိုလ်လက်ညှိုးထိုးပြတရားမရှိဘူးဒါပေမဲ့ပေါ်ရတဲ့လူတွေကတော့လေးပေးမနေဘူးဒါကြောင့်မြတ်စွာဘုရားကဒုတိလောဟိဘဟုတနောဟိမံဤဘုံကနောလူများစုသည်ဒုတိယောလုံးလုံးသီလမရှိဘူးမဟုတ်တာကိုခင်ဗျားတခွန်းမှပြောခဏိပြောကမလူဥယေဟောလားတွက်ကြည့်စမ်းသီလဝန္တလူကဘယ်လောက်ရှိလို့ဒုတိယကများဒန္တန်နယံဒီသမီတိန်ဒန္တံရာဇာဘိရူဟတိဒံတောတိထောမနုတေသူယောတိဝေကြံတိတေခတိအာနန္ဒစိတ္တအာနန္ဒဒံတံယင်ကြည့်တဲ့ရှင်ရင်မြင်းရင်ကိုမှသမိတိန်ပွဲသို့နယံတိဆောင်ရကုန်၏ရှင်ရင်မြင်းရင်နွားရင်ဒီဘေပွဲထုတ်မလဲจิตာအစီအဟုဤတဲ့ကိုဆောင်တဲ့ပွဲထုတ်တယ်ဆိုတာရှင်ဖြစ်လေရှင်ရင်မပွဲထုတ်ခံရမြင်းဖြစ်လေမြင်းအရင်မပွဲထုတ်ခံရနွားလိန်မနွားဖြစ်လေနေရင်ကြီးဘယ်တော့မှပွဲထုတ်မခံရဘူးအဲနေရင်ကြီးပွဲထုတ်မခံရဘူးနွားလိန်မမှပွဲထုတ်ခံရတယ်ဒန္တံရာဇာပိရူဟတိဒန္တံရင်ကြည့်တဲ့ရှင်ရင်ကြည့်တဲ့မြင်းလိန်မတဲ့ရှင်လိန်မတဲ့မြင်းကိုမှရာဇာမင်းဒီအပိရူဟတိစီရှင်လိမ္မာမြင်းလိမ္မာမှမင်းရဲ့စီတော်ရှင်စီတော်မြင်းဖြစ်တယ်မဟုတ်လားတဲ့ဒံတော်တေထောမနုဿေသူမနုဿေသူလူတို့၌ဒံတော်အရိယာမဲ့၄ပါးဖြင့်ယဉ်ကျေးပြီးတဲ့အရိယာသူမြတ်သည်တေထောအထူးသဖြင့်ကြီးမွားအပ်ပါ၏